ညောကောဆေကောစာကောတရီကလူတူဟောကောတုကောကတုတော်ခင်းနလေဖီဒီယတုပဖို့တဖာဒရုကဲထောကွန်မြူနီတီဝီဂလီကလာတခါလောတာဒရုန်းတခါလောတာကလုဖတ်တို့တော်တခါလုတာတဖာလေရတော်တော်ဘူးစုထောဝဲလောကောတရီပူတုကောကအောင်စီရဒူရတရကလစီကောပဖို့အလောကောတုတဖာဝီခေါပလိုလပီဂျီယတာမဆဖို့ကိုကမစုထောတတူကောဆူဆဲခောတဆုကဝဲအဝဲအေနီလောတုကောကတုတဖာခါလောတာလေဂလီကလာဟက်တူခောတာလေဒရုန်းတော်ခါလောကလုဖတ်တို့တဖာလောရတော်တော်ဘူးမဆူထော်ဝဲနေလောမေတီတော့ကမာဝဲတူရခိကပါလသူပါဖို့ပါလဥဖဲကော်တရီတော့ရမဒီဘယ်ဆောဟောကေသူပါဖို့ခုနာရကတဲဝဲနေလောတာဝတာတူဦးလကတူဝဲကော်တရီတော့ရမဒီခိခောရပါအကုန်နေလောဒါရဒကလဲဦးလကကတီတူဝဲဒါဘဆောသူပါဖို့ပါလဥဖဲကော်တရီတော့ရမဒီအဘယ်ဆောဖာနေလောဦးဖဲနေပူကုံတော့ခါလဆိုကလိုဖတ်တို့စုတော်ဝရဖာဘူးလောခါလဝဲကွာဖဲကပါလောခါဆိုခောကတော့ဝဲလဲကလဲလော်လီကပါခိုကမလဲတပါတို့ဝတီအိုဝဲနေလောဖဲလိုက်ဖရီအလွန်နေအောင်စီရဒူရဒရကလဲဝောသူကောကတူလကဲထောဆူရမဒီတဖာသူပဖို့တဖာခါအလတ်တပဆွဲခိုဘတို့ဘတီအာမနောဟဲထောဆူရမဒီတနေဒီပါအတုဂီပါတနောဘဆွဲခောဆူရခိုင်တကပါခိုဂီပါဆာလဝဲလောဘဆာခေါပလိုလဲသူကောကောဆဲဘီဂျီယာဒါမဆွဲဖို့ကိုဆူဆွဲခောတဆူဝဲတဖာအဝဲကင်းနေလောအောင်စီရသူကလိုတခောဂီပါတူလလပပွဲလဲပါတမေသူကလိုလဲဟဲထောတော့ဒူရကီဆောလလလပပွဲပါဟဲထောမပွဲအားထောသူကပါဖဲကလူတူနဘူးတဖာအိုဝဲလောခေါကလေတူရေရဲလွီရဲလွီခုတဖာဘူးမပွဲအားထောတူကေပါလောအဝဲသိအကေပါတူအိုလဲပါဟုခေါပလိုလဲ BGF ဘိုပီအတူတဖာဓမ္မဆွဲဖို့ကိုဆိုဆွဲတဆုကဝဲအိုဝဲနေလောရမ်ဒီသင်္ကန်းညင်အောင်တကပါခေါကလေတူရေခီနွီရဲတူကလဘူး BGF ဓမ္မဆွဲဖို့ကိုအဝဲသိကီဆောလော်ကီအသဝီတော်ဝဲလဲအိုဘူးဖဲနေတဖာခါဆိုခေါ်ဝဲလဲကလိုဖန်တူအိုဝဲကေလောကောဘူးတဖာတဲဝဲနေလောလက်ရွှေမြဆန်ဒီဟော်ကောအတော်တော်ရွတ်တိကုံတာလောတဖာစီကောဒါလူကဲထော်ဝဲလောဖဲလာယူခီသောတူမီသောလရသောတော်ဘူးကမလန်ပါတို့ဘာတိလဲသူကောကာကလိုဖတ်တို့အဝဲတဆန်းနေဖူကာကေသူကောကာကလိုဖတ်တို့ကလီလော့တက်ပူဖတ်တော်ဝဲတာဖဲကော်တရီနိုင်းသဝတဒါချိုဒါလော်တဖာဘူးဟိုကမလန်တပါတို့ဘာတိအဝဲစီကောကေဘဟုကေလဲဘာကီဝါခွဲရတဖာတဲဝဲနေလော